မင်္ဂလာပါ tutorial 9မှာကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ capcut application ကိုသုံးပြီးတော့ video background ဖြောက်တာတွေ video background ပြောင်းတဲ့နည်းလမ်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့အရင်ဆုံး capcut application ကိုဖွင့်လိုက်ပါမယ်capcut application ကိုရဲ့ computer ထဲမှာမရှိသေးဘူးဆိုတော့ကျွန်တော်တို့ Google မှာရှာပြီးတော့ download install လုပ်လို့ရပါတယ် Okay ဖွင့်ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာ new project file ကိုနှိပ်လိုက်ပါ new project ကိုနှိပ်ပြီးသွားပြီဆိုတော့ဒီနေရာလေးမှာကျွန်တော်တို့ကို background ပြောင်းမဲ့ video လေးရဲ့ပြီးရင်အစားထိုးမဲ့ background ပုံလေးတစ်ခုရင်းဆုံးထည့်သွင်းလိုက်ပါမယ်အဲ့ပြကျွန်တော်ဒီမှာ import ကနေခေါ်ယူလိုက်ပါမယ် import ကိုနှိပ်မယ်ကျွန်တော်ဒီမှာ video တိုလေးတစ်ခုရှိရဲဒီမှာ background ထားမဲ့ပုံလေးတစ်ပုံခေါ်ယူလိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ဒီမှာ background ပုံလေးရဲ့နောက်ဒီမှာကျွန်တော်တို့ video လေးရဲ့ရှိမယ်ပေါ့နော် Okay ပြီးရင်ကျွန်တော်တို့ဒီ video လေးကိုဒီ timeline နဲ့ကိုဆွဲထည့်လိုက်ပါမယ်ဒီ timeline နဲ့ဆွဲထည့်တဲ့အချိန်မှာကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ကဒီ scan timeline မှာထားပေးရမယ်ပေါ့နော်အပေါ်ကိုကျွန်တော်အပေါ် timeline တစ်ခုထပ်ရွှေ့လိုက်မယ်ပြီးတော့မှကျွန်တော်တို့ဒီ background ထားမယ်ပုံလေးကိုအဲဒီ video ရဲ့အောက်က timeline ထဲမှာဆွဲထည့်ပါပြီးရင်ကျွန်တော်တို့ဒီကောင်လေးကိုဒီလို video နဲ့တနည်းနဲ့ဖြတ်သွားအောင်ဆွဲချလိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ဒီမှာ video လေးရဲ့ background ရဲ့ရှာသွားပြီပေါ့နော်အခုလက်ရှိမှာကျွန်တော်တို့ကဒီ background မပြောင်းရသေးတဲ့အတွက်ဒီလက်ရှိနေတာအတိုင်းတွေ့နေရမယ်ပေါ့နော်အောက်ကပုံကိုကျွန်တော်ဒီကောင်မတွေ့ရသေးဘူးဆိုတော့ကျွန်တော်ဒီမှာ background စပြီးတော့အရင်ဆုံးဖြောက်လိုက်ပါမယ်background ကြောက်ဝရအတွက်ဒီ video လေးပေါ်မှာကျွန်တော် click တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီမှာ video tab ရှိမယ်ပြီးရင်ဒီအောက်မှာကျွန်တော် basic ရှိတယ်အဲ့ရဲ့ဘေးမှာဒီ cut out ဆိုတာရှိမယ်cut out ရဲ့အောက်ကိုဆင်းလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ auto cut out ဆိုတာလေးရှိတယ်အဲ့ကောင်လေးကိုအမှန်စလေးထည့်ပေးလိုက်ပါပြီးရင်ဒါဆိုရင်ဒီမှာသူက processing စလုပ်နေပြီပေါ့နော်ဒီ processing လေးဒါ 100% ပြည့်သွားတဲ့ဒီကျွန်တော်တို့စမ်းပေးရပါမယ်Okay ဒါဆိုရင်ကျွန်တော်တို့ဒီ video ရဲ့ background လေးကိုသူဖြောက်ပေးလိုက်တာပြီးသွားပြီပေါ့နော်ပြီးရင်ကျွန်တော်တို့ဒီနောက်ကန် background ကိုဒီ ratio နည်းနည်းပြောင်းရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီပုံလေးပေါ်မှာတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီ cross tool တွေကိုတွားလိုက်မယ်တွားပြီးရင်ကျွန်တော်တို့ဒီနေရာလေးမှာ ratio မှာ96ကိုထားပေးလိုက်ပါပြီးရင်ဒါလေးကတော့ကိုယ်စင်ပြဲနေရာကိုရွှေ့ယူလိုက်မယ်ပြီးရင် confine နှိပ်ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ video ratio နဲ့အတူတူ background လေးရလဲခုနေထားတိုင်းတွေ့ရမယ်ပေါ့နော်ဝေဒါလေးကိုကျွန်တော်တစ်ချက် play ကြည့်လိုက်ပါမယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ video background ကိုဖြောက်ပြီးတော့ကိုကြိုက်တဲ့ background ကိုခုနေရန်တိုင်းအဲ့လိုကူစားထိုးလို့ကြားစီမှာဖြစ်ပါတယ်